Okay, so in the bono or phone online class တက်မဲ့တူတွေ before class မှာ phone online class တက်မဲ့တူတွေbefore class မှာတော့ Microsoft Teams ကိုဘယ်လိုမျိုးဖုန်းထဲကို install လုပ်မလဲပြီးတော့ account ဘယ်လိုဖွင့်မလဲကိုပါနော် tutorial လုပ်ပြမှာပေါ့အခုကတော့ဒါတော့ rough phone ကတော့iPhone ဖြစ်နေရယ်တူပဲသဘောတရားချင်းကတော့ iPhone နဲ့ပဲဖြစ်ဖြစ် Android phone နဲ့ပဲဖြစ်ဖြစ်ပေါ့နော် iPhone ဆိုရင်တော့အခု application download လုပ်တဲ့အချိန်ကျရင် App Store သွားရမယ် Android ဆိုရင်တော့ကိုယ့်ရဲ့ Google Play Store တွေပါသွားပေါ့ဟုတ်နော် Google Play Store တို့ APK Pure တို့အဲ့လိုတစ်ခုသွားပြီးတော့ download လုပ်ရမှာဆိုအခုက မှာအရင်ဆုံး apps ကို download လုပ်မယ်ဆိုတော့ App Store တွေကိုသွားမယ်before class မှာတင်မှာက online class ကိုတင်မှာက Microsoft Teams ဆိုတာကိုသုံးမှာMicrosoft Teams ကိုထိမှာပေါ်လာရယ်နှိပ်လိုက်ရတယ်အဲ့ဒါဒီမှာဒီတစ်ခုပေါ့ Microsoft Teams ဒီတစ်ခုဟုတ်နော် Microsoft Teams Microsoft ကပဲပေါ့နော် develop လုပ်ထားတဲ့ application ပေါ့အဲ့ဆိုဒီရဲ့ဒါတော့အခု update ပေါ်နေဘာဖြစ်လို့ဆိုရင်download လုပ်ပြီးတာကို version မမြင်ရသေးလို့အဲ့ကိုဖုန်းမှာ get တို့ download တို့ပေါ်ရဆိုရင်ဒါလေးကိုနှိပ်လိုက်ပေါ့အဲ့ဆိုဒါနှိပ်ပြီးတော့စက်ထဲကိုသွင်းတော့လိမ့်မယ်ဆိုရင်အဲ့ဒီရဲ့ application ရပြီဆိုရင်ရောက်တဲ့နေရာပြန်ချင်းဆိုဒီမှာ Team ဆိုတဲ့ application ဒီဘက်ဒါဒီမှာရှိရပေါ့အဲ့ဆိုရင်အဲ့တော့ဒီရဲ့ Microsoft Teams ကိုသုံးဖို့အတွက် email တစ်ခုလိုရယ်နော် Gmail လိုတယ်အဲ့ Gmail ထဲကိုဝင်ပြီးတော့ Microsoft Teams ကပို့တဲ့ email ထဲမှာ code တွေတော့ယူဖို့ရှိရဆို Gmail တစ်ခုလိုရယ်အဲ့ Gmail ကိုလည်းဝင်ရမယ်ပေါ့နော်အဲ့တော့ password တွေပါတည်ထားဖို့လိုရယ်အဲ့ဆိုဒါ Microsoft Teams application တော့ရပါပြီဒါပေမဲ့ Microsoft Teams ကိုအခုမှစသုံးမယ်ဆိုတဲ့လူတွေက account ဖွင့်ရမယ် Microsoft Teams account ဘာနဲ့တူအောင်ဆိုရင် Facebook ကိုအခုမှစသုံးမဲ့သူဆိုရင် Facebook application download လုပ်ပြီးဆိုရင် Facebook account ဖွင့်ရတယ်ပေါ့အဲ့မှာသူတောက်ရှောင်းနောက်ပိုင်းအဲ့ account နဲ့သုံးလို့ရပါခုလေသဘောတရားချင်းတူပဲ Microsoft Teams account မရှိသေးဘူး Microsoft Teams account ကိုဖွင့်ဖို့အတွက် email တစ်ခုတော့အောင်မယ်အဲ့ဆိုရင် email ကတော့ကိုယ်မှာစောင့်ထားပြီးသားဖြစ်ရမယ်ရှိပြီးသားဖြစ်ရမယ်အဲ့ဆိုအခု Microsoft Teams ကို account ဘယ်လိုဖွင့်မလဲကြည့်အောင်နော်အဲ့ဆို Microsoft Teams တဲ့တော့ဖုန်းရဲ့ application တွေကိုဆိုဒါတော့ အပေါ်မှာ right account ရှိပြီးသားမလို့တို့မျိုးပေါ်နေတာအဲ့တော့ဒါအခုမှ Microsoft Teams ရဲ့ဝင်မှာဖြစ်တဲ့အတွက်ကြောင့်ဥမာ sign in လို့ပါလို့မရသေးဘူး Microsoft account မရှိသေးဘူးအဲ့ဆို Microsoft account ကိုစောက်ဖွင့်မယ်ဆိုရင်အမြဲတမ်း sign up လုပ်ပေါ့ဟုတ်နော်ပထမတစ်ခေါက်က sign up လုပ်မှာဒါပေမဲ့ဒီတစ်ခေါက် sign up လုပ်ပြီးဆိုရင်တော့နောက်တစ်ခေါက်ကျရင်ဝင်တဲ့ချိန်ကျရင် sign in လုပ်ရုံပဲ sign up ကိုနောက်တစ်ခေါက်လုပ်စီရမလို့တော့ဘူးเนาะအဲ့တော့အခုကတော့ Microsoft account ကိုဘယ်လိုမျိုးဖွင့်ရမလဲဆိုတာပြမှာဖြစ်တဲ့ကြောင့် sign up for free ဆိုတာလေးကိုနှိပ်ပါအဲ့ပြီးဆိုတော့ personal နဲ့ business ဆိုရင်လေbusiness ပဲရွေးလိုက်ဟုတ်နော် phone version မှာတော့ဒီနှစ်ခုပဲပြရတယ်အဲ့ဆို business ကိုရွေးလိုက်အဲ့ဆိုတော့တောင်းပြီဟုတ်နော် Microsoft Teams ကဆိုရင် Microsoft Teams account ကိုဖွင့်ဖို့တဲ့เนาะသုံးဖို့အတွက် email တစ်ခုပေးပါပေါ့နော်အဲ့ဆို email ကကိုယ်မှရှိပြီးသား Gmail ပေးလိုက်ရတယ်အဲ့ Gmail ကိုမှတ်ထားနော်အဲ့ Gmail ကိုလည်းမှတ်ထားအဲ့ဆို Microsoft Teams ကိုဝင်တိုင်းဒီ Gmail ကိုရိုက်ထည့်ပေးရမှာအဲ့ဆို sample တစ်ခုအနေနဲ့ပေါ့နော် sample တစ်ခုအနေနဲ့ email ဒီမှာ email တစ်ခု sample ရိုက်ပြမယ်ကိုကတော့ကို email ကိုသုံးပေါ့ဆို email ရိုက်ပြီးဆိုရင်သူကဒီရဲ့ email သုံးပြီးတော့ account ဖွင့်မှာတေချာလာတဲ့တေချာတယ်ပေါ့ဆို create account နေလိုက်အပြင်သူက password တောင်းတယ်အဲ့ဆိုရင် Microsoft Teams ကိုဝင်တိုင်းဒီရဲ့ကိုပေးထားတဲ့ Gmail ကိုသုံးမယ်ပြီးတော့အခုပေးမဲ့ password ပေါ့အဲ့ဆိုရင်ဒါ iPhone ကတော့သူ auto password သုံးမှာဆိုရကိုပဲနှိပ်မယ်ပေါ့အဲ့တော့ password ကိုမှတ်ထားဖို့လိုတယ်နော် Microsoft Teams ကိုဝင်တိုင်းအတန်းတက်ဖို့အတွက် Microsoft Teams ကိုဝင်မယ်ဆိုရင်အခုဒီမှာလောက်ခဲ့တဲ့ email သုံးရမယ်အခုဒီမှာပေးခဲ့တဲ့ password ကိုပေးရမယ်အဲ့တော့ကို password ကိုမှတ်ထားပါဆိုတော့ password ပေးပြီး next လုပ်မယ်အဲ့တော့သူက
ခုနကပေးခဲ့တဲ့ email ထဲကိုဟုတ်နော် verify email ဆိုတာ verify ဆိုတော့ပြီးတော့တတိထောက်ထားနဲ့တကယ်သွားပြီး activate လုပ်ခိုင်းတာပေါ့သဘောတရားအဲဆိုခုနကပေးထားတဲ့ email ထဲကိုပြန်သွားပြီးတော့ Microsoft Teams ကပို့လိုက်တဲ့ code enter code ဆိုတော့သူပေးတဲ့ကဏ္ဍလေးလုံးရှိလိမ့်မယ်အဲ့ဟောသွားပြီးတော့ကြည့်ရမှာအဲဆိုတော့ဒါလေးခဏလေးထားပြီးတော့ browser page ကိုသွားမလဲဆိုရင် Gmail ထဲကိုသွားမယ်ဆိုတော့ Gmail မှာဝင်နေတဲ့ account ကအခု Microsoft Teams ကိုဝင်တဲ့ account နဲ့တူနေမှရမှာเนาะအဲ့မှာ email သွားစစ်လို့ရမှာအဲဆို add another account ဆိုပြီးတော့ဆိုခုနက Kelvin ဆိုတဲ့ဟောက်ပြန်ဝင်ရမှာဒီ email ရှောက်မပိုးနဲ့เนาะ Brad ဟာမဟုတ်သူများဟာโอเคဆိုတော့အဲ့မှာအဲ့ email ထဲဝင်သွားတယ်အဲ့ email မှာခုန Microsoft Teams ကပို့လိုက်တဲ့ verify your email address ဆိုတဲ့ဟာလေး mail လေးတစ်ခုဝင်လာလိမ့်မယ်အဲ့နေပြီးတော့ဒီမှာသွားပြီးတော့ကဏ္ဍလေးလုံးသွားရှာ verify your email ဆိုရင်မှာ to verify your email address use the security codes ဒါတော့အတိမ်မမှတ်နဲ့เนาะတယောက်နဲ့တယောက် email ထဲမှာရလာတဲ့ security code တွေတူမှာမဟုတ်ဘူးဒီ0705ကိုလည်းကိုယ်အထက်ကျရင်သွားရရင်တူမှာမဟုတ်ဘူးเนาะအတိမ်မမှတ်နဲ့ကို email ထဲကိုဝင်စစ်ပြီးတော့ Microsoft Teams ကတည်တံ့ပို့တဲ့ကဏ္ဍလေးလုံးရိုက်ထည့်ရမှာအဲဆိုဒါ0705ရဟာအဲဆိုရင်ဒါကိုခဏမှတ်ထားပြခုနနေအောင်ပြန်သွားခုနကဒီမှာ code လောက်ထားရနေအဲဆို0705 I would like to inform you by ဆိုရင် tick တွေလောက်တိုင်းဖြုတ်ပြဘာမှမလုပ်ဆို next okay ဒီမှာသူ name ပေးတယ်ပေါ့နော် first name နဲ့ last name မဖြစ်မနေပေးရမယ်company name ကြာရင် personal ပဲရလိုက် name နာမည်ပြီးရင် country and region မြန်မာပဲပေါ့နော်ဒီ first name နဲ့ last name မှာကိုနာမည်ရိုက်တယ် company name မှာအကုန်လုံး personal ပဲရိုက်ပြီကိစ္စမရှိပြီး set up team ဆိုတော့ထပ်ပြီးတော့ click နှိပ်လိုက်ပါဒီချိန်မှာဟိုက browser မပိတ်ပါနဲ့တဲ့ဒီတိုင်းပဲထတာဘာမှမလုပ်နဲ့ပေါ့စက်တွေလည်းမပိတ်နဲ့ internet လည်းမဖြုတ်နဲ့ပေါ့ကဲအဲ့ဆိုရင် auto ရပါပြီအဲ့ဆိုဟိုက account create လုပ်ပြီးရတဲ့သူက application နဲ့ sign in တော့တဲ့သူကတန်းရောက်သွားပြီပြီး account ရပါပြီဆိုတဲ့ပေါ့အဲ့ဒါဆိုပြန်ဝင်ကြည့်ဆိုခုန application နဲ့တွားapplication မှာ Teams တောက်ပြန်ဝင်ပြီးတော့ဒီတစ်ခေါက်ကျရင် sign up လုပ်စရာမလိုတော့ဟုတ်နော်ဒီတစ်ခေါက်ကျရင် sign up လုပ်စရာမလိုတော့ဘူးaccount create လုပ်ပြီးသွားတယ်ဆိုနောက်တစ်ခါအမြဲတမ်းဝင်နိုင်ပေါ့နော် sign in လုပ်ရင်ရပြီအဲ့တော့ဘယ်လိုမျိုးတုံးဆိုရင်အခုဆိုရင် account ရပါပြီပေါ့အဲ့ကိုကအခုကတော့ဖုန်းနဲ့လေ့လာနေတဲ့အတွက်ကြောင့်ဒီဖုန်းနဲ့ပဲဖွင့်လိုက်တာပေါ့နောက်နှစ်ပတ်နောက်တစ်လဒါမှမဟုတ်နောက် course တစ်ခု Bfocus မှာလာတဲ့အချင်းချင်းကကွန်ပျူတာပဲဖြစ်သွားပြီဆိုရင်ဒီ Microsoft Teams ကိုပဲ browser 73နေတည်း Bfocus မှာ3နေတုံးဆိုရင်အဲ့ဒီခေါက်ကျရင် account ထပ်ဖွင့်စရာမလိုတော့ဟုတ်မလားဒီအခုဖုန်းမှာဖွင့်ထားတဲ့ account ကိုလည်းကွန်ပျူတာထဲကိုကွန်ပျူတာပေါ်မှာဒီ Microsoft Teams ဆိုတဲ့ application download လုပ်ပြီးဝင်လဲအခုလက်ရှိကိုလုပ်ခဲ့တဲ့ email နဲ့ password ပြန်တောင်းရင်ရတယ်တူပဲဟုတ်နော်ဘာနဲ့တူအောင်ဆို Facebook ကိုဖုန်းမှာတုံးနေရတယ်လို့ Facebook ကိုအဲ့ account မှာတုံးပြီးတော့ကွန်ပျူတာမှာတုံးနေရတယ်ဆိုတဲ့သဘောတရားချင်းတူပဲ okay အဲ့လိုလာရှိတော့ပြန်ပြီဆိုအခု browser sign up လုပ်စရာမလိုတော့ဘူး sign up ဆိုတာတစ်ခေါက်ပဲလုပ်ရပထမဆုံးတစ်ခေါက်ပဲ account မရှိလို့ဆိုရင်နောက်ပိုင်းဝင်ပြီးဆိုရင်နောက်ပိုင်းအမြဲတမ်းaccount ထွက်သွားလို့ပြန်ဝင်ပြီး account ထွက်သွားလို့ပြန်ဝင်ပြီးအတန်းတက်တော့မယ်ကိုတန်း10နာရီလား17နာရီလားအတန်းချိန်ညီဖို့9မိနစ်လို့ဆိုရင်Microsoft Teams တွေဝင်ထားပေးရမယ်ဆိုရင်ဆိုကွာ sign in လုပ်ပေးအောင်မယ်ဆိုအခုဒီမှာ sign in with account ပေါ့ဆိုခုနက Microsoft Teams account ဖွင့်ကပေးခဲ့တဲ့ email ပြန်တော့အောင်မယ်
ဆိုခုနဖွင့်ခဲ့တဲ့ခါရဲမှတ်ထားနော် email နဲ့ password တွေOh sorry fra ရိုက်တယ်မှာပါ Kevin Han ဟိုပါ fra email kevinhan.tong fra ဆက်ကလေးတစ်လုံးကျန်ခဲ့တယ်အဲ့လေးတိချာစစ်ပေါ့နော်ပြီးရင် fra password ကခုန fra account ဖွင့်ဟို Microsoft Teams account ဖွင့်မှာပေးခဲ့တဲ့ password sign in နေလိုက်ဆိုရင်ဒီမှာpersonal ပဲတခုကြိုက်တဲ့ personal ပဲတခုရွေးလိုက်ဘာဖြစ်လို့ brown မတုံးပါပဲရွေး rose personal ပဲတခုရွေးလိုက်အောက်က personal ကိုရွေးကြည့်နော်အပေါ်က personal မဟုတ်ဘဲနဲ့အောက်က personal ကိုရွေးလိုက် okay ဆိုခုန personal နှစ်ခုထပ်နေတယ်အဲ့မှာအောက်က personal တခုရွေးလိုက်အဲ့ဆိုရင်ဒီမှာအဲ့ဒါကိုကဝင်သွားပြီဟုတ်နော်ဒီမှာကြည့်ကိုရဲ့ account information ကြည့်မယ်ဆိုရင်ဒီရဲ့အချောင်းကလေး၃ချောင်း setting နဲ့တော့လိုက်အဲ့ဆိုဒါ Kevin ကို name ပေါ့နော်ပြီးတော့ဒီ personal ဆိုဟာရှိဒီရဲ့ဟာကကြောင့်အမှန်တမ်း background မတုံးပြီး Teams အမဒါတော့နောက် versa တင်တဲ့အချိန် သေးစိတ်ရှင်းပြမယ်ဟုတ်ပြီနော်activity ဒီနားမှာကကိုတနေ့ front နဲ့ face to face live လုပ်ပြီးတော့ဘာလုပ်ထားတော့ပြီးရင်ချင်းစကားပြောလို့ရတယ် chat လုပ်လို့ရတယ်တဖွဲ့လုံးပြောရလဲဖြစ်ကောင်းဖြစ်နိုင်လို့vlog ပဲတီးတဲ့ message ပို့ချင်လဲရတယ်အဲ့လိုမျိုးတွေပေါ့နော်ပြီး teams ဆိုတော့ဒီကဒီမှာပေါ့အဲ့ဒီ teams မှာ vlog က teams အသစ်ကို befocus class မှာ enroll လုပ်ပြီးဆိုရင် ဒီမှာ befocus e-learning studio ဆိုပြီးကိုယ့်ရဲ့အချိန် session လေးနဲ့လာလိုက်မယ်နော်အခုကမပေါ်သေးဘူး invite မလုပ်ရသေးလို့အဲ့ဒါဆရာမတွေလုပ်ပေးရမယ်လို့ပေါ့နော်ခဏဆောင်အဓိက account ပဲဖွင့်ထားပေးဖို့ပဲเนาะပြီးရင်ဒီမှာသူ screen sharing တွေပါနောက်လဲလုပ်လို့ရတယ်ဖုန်းနဲ့လဲဆိုအဲ့တော့ meeting တွေပါဆိုဒီမှာလဲ join လုပ်လို့ရတယ်အဲ့တော့ဒီ screen တော့အသေးစိတ်ရှင်းပြမယ်ဒီနေ့ကတော့ပါအောင်ဆိုရင် Microsoft Teams ကို download လုပ်ပြီး Microsoft Teams ကို account ဘယ်လိုဖွင့်တော့ပြီးဘယ်လိုဝင်တော့မယ်အဲ့ဆိုရင်ဒီကကိုက sign sorry အမလေးဘယ်လိုပြောမလဲဘာနော် setting နဲ့တော့ပြီးတော့ sign out မလုပ်နဲ့ပေါ့ sign out မလုပ်ဘူးဆိုရင် meeting တွေလုပ်တယ်စာတွေတင်တယ်အတန်းတွေတက်တယ်ပြီးသွားပြီဒီ application ပြန်ပိတ်လိုက်ဟုတ်နော်ပြီးနောက်တစ်နေ့ကျရင်ပြန်ဝင်တယ်ပေါ့ပြန်ဝင်ရင်ကိုကဘာမှထူထပ်ပြီးတော့ဟိုလောက်စရာမလိုဘူးဘာမှထူ sign in ပြန်ဝင်စရာမလိုဘယ်အချိန်မှာ sign in ဝင်ရမလဲဆိုရင်ကိုကအခုလိုမျိုးsetting တွေကိုတွားပြီးတော့ဟုတ်နော် sign out လုပ်မိပြီဆိုရင်တော့ပြန်ဝင်ရလိမ့်မယ်ဒီခုနတုံးခဲ့တဲ့ Gmail တွေ password တွေပြန်ဝင်ပြီးတော့ဟုတ်နော် sign up တော့ထပ်လုပ်စရာမလိုတော့ sign in လုပ်ရုံပဲပြီးတော့ဒီ person ဒါဆိုရင် Teams မှာ okay ဒီမှာဆိုရင် Teams ထဲမှာအခု personal ဆိုပြီးတော့ automatic ဝင်ရရှိအမှန်တမ်းပြောအဲ့ personal ဆိုရဲ Teams ကို view မတုံး befocus ဆိုရဲ Teams တက်တုံးမှာအဲ့ဒါက view invite လုပ်ပေးရမှာအဲ့ဆိုရင်အခုက account ဖွင့်ထားပြီးဆိုရင် view ကတောင်းလိုက်မယ်အကုန်လုံးကိုဒီ video link ကိုကြည့်ပြီးတော့ account ဖွင့်ပြီးဆိုရင် okay Microsoft Teams account ပေးပါဆိုရင်အဲ့ Microsoft Teams account ကိုဖွင့်ခဲ့တဲ့ Gmail တွေပေးရုံပဲဟုတ်နော်ပြီးရင်အဲ့ဒီကြောင်းသားတယောက်ချင်းစီကိုတက်ဆိုင်ရာအတန်းတွေကိုဆရာမရဆွဲထည့်ပေးလိုက်မယ် Teams တစ်ခုဖြစ်လာလိမ့်မယ်အဲ့ဆိုမှန်တယ်ပြန်ဒီ person Teams ဆိုတာ auto ပါတာပေါ့နော်မဖြစ်မနေတစ်ခုရွေးခိုင်းလို့ရွေးလိုက်တာအမှန်တမ်းပြန် befocus လည်းမတော့အဲ့တော့ဒီတိုင်းပဲထားလဲရတယ်မျက်စိနောက်တယ်ဆိုရင်ဒီ Teams ထဲမှာ edit Teams ကိုတွားပြီးsorryဖြတ်လို့ရလားမသိဘူးဖြတ်လို့မရဘူးဖုန်းထဲမှာတော့ဟိုကွန်ပျူတာမှာဆိုရင်တော့ဖြတ်ခွင့်ရှိရဖြတ်လို့ရတယ်ဒီ personal ဆိုတဲ့ Teams ကိုကြိုပြောတဲ့ဘက်နော် befocus ကတုံးမှမဟုတ်ဘူး application ထဲမှာ account ဖွင့်နေသူကတူတက် automatic ပါတာအဲ့တော့အဲ့ဒါကိုမျက်စိမနောက်ဘူးဆိုလေဒီတိုင်းပဲထားတာမျက်စိနောက်တယ်ဆိုရင်ဒီ Teams ကိုဖြတ်ချင်နေဆိုရင်တော့ဒီရဲ့ Teams ထဲမှာဒီ micro personal ရှိရဲဆိုဒီမှာ setting တွေကိုသွားလိုက်ပြီးဒီမှာဒါလေးကို on ပြီးတော့ဒီ chat box လေးကို on ပြီးတော့အဆက်ကလေး30ကိုနှိပ်ပြီးတော့delete ပေးမလို့ပဲကြာထားလိုက်တော့ဆိုရင်ကွန်ပျူတာမှာတော့ဖြတ်လို့ရတယ်ဒီမှာတော့ဖြတ်လို့မရဘူး
okay အဲ့ဆိုရင်အဓိကVraro ဒီရဲ့ Microsoft Teams account ဖွင့်ထားတဲ့အခုဒီရဲ့ကိုယ့်ရဲ့ Gmail လေးကိုပေးတတ်ဖို့ပဲဟုတ်နော်ဆိုအဲ့ဒါလေးလုပ်ကြည့်ပေါ့ဒီနေ့လုပ်ထားပေးကြည့်မနေ့ဖြန်ကြရင်Vraro အတန်းထဲမှာscreen တွေပါပြန်ရှင်းပြမယ်လက်တွေပေါ့နော်အခုကလူမရှိသေးရောဘာမှ activity လည်းမရှိသေးရောတိတ်ရှင်းပြလို့မရသေးဘူး so အဲ့တော့လူကရှင်းပြန်မေးပါဒါတော့ဖုန်းနဲ့ Microsoft Teams ကို application download လုပ်ပြီးတော့ account ဘယ်လိုဖွင့်လဲဆိုတာကိုလုပ်ပြတာပါ Gmail လို့တယ် Gmail တော့ကြိုပြီးတော့ဖွင့်ထားပါဒီရဲ့ application တွေ download လုပ်ပြီးတော့ account Microsoft Teams account မဖွင့်ခင်ပေါ့ဟုတ်ပြီနော် so လုပ်ကြည့်လိုက်လူရရှင်းလဲ message ပို့ပြီးပြန်မေးလို့ရပါတယ်